မင်္ဂလာပါကျွန်တော်ကြားပေါက်ပါအခုအားလုံးရောက်နေတာကတော့ Academy of Rock မှာရှိတဲ့ကျွန်တော်ပုံဆွဲတဲ့အခန်းလေးပဲဖြစ်ပါတယ်ကျွန်တော်ပုံဆွဲတဲ့ဗီဒီယိုလေးတွေ social website တွေပေါ်မှာတင်လေးရှိပါတယ်အဲ့လိုတင်လိုက်တိုင်းကျွန်တော် Messenger မှာဖြစ်နောက်အပြင်မှာလူချင်းတွေ့ရင်ဖြစ်မေးကြတဲ့မေးခွန်းလေးတွေရှိရပါတော့DOODLE ဆွဲခြင်းတဲ့လူတော်တော်များများကျွန်တော်တီးကျင်တဲ့မေးခွန်းလေးတွေမေးနေတာကိုကျွန်တော်ကတစ်ချိန်တည်းမှာပဲတနေရာထဲမှာပဲစုပြီးတော့ကျွန်တော်ဖြေကျင်တယ်နောက်ကိုအကြံပေးချင်တာလေးတွေလည်းရှိတယ်ဗောနော်အဲ့အားလုံးတစ်ခါတည်းလုပ်လို့ရအောင်ဒီဗီဒီယိုလေးကိုလုပ်ရခြင်းဖြစ်ပါတယ်ကျွန်တော်ပထမဆုံးအများဆုံးမေးခွန်းပေါ့နော်ပုံဆွဲချင်တဲ့တကယ်ချင်းတွေမေးကြတာတော့ကျွန်တော်ဘာ pen အမျိုးအစားဒီ ball pen ဒီစုပ်တန်ဒီ brush pen ဘာအမျိုးအစားသုံးလဲဆိုတာကိုမေးကြပါတယ်အဲ့အကုန်လုံးကျွန်တော်ဒီမှာတစ်ခါတည်းဖြည့်ချင်ပါတယ်အခုဒါကျွန်တော်သုံးတဲ့ပစ္စည်းတွေဖြစ်ပါတယ်ချက်လာကြည့်ကြည့်ပါကျွန်တော် DOODLE ဆွဲတဲ့အခါအသုံးများတာတော့ဒါ brush pen Panda ထုတ်တဲ့ brush pen ပေါ့နော်သူကဒီမင်အိုးကိုနောက်ကနေညှစ်ပြီးတော့ဆွဲရတယ် line သေးလေးဆွဲရင်လည်းကောင်းတယ်သူ line အကြီးကြီးဆွဲတဲ့အခါကျရင်တော်တော်တက်တာတော့တွေ့ရပါတယ်ဖိလိုက်ဖော်လိုက်တာနဲ့ line ရဲ့အကြီးအသေးကိုကျွန်တော်ကထိန်းလို့ရတယ်နောက်ဒီ curvature ပေါ့နော်ဒီ curve လေးဆိုတဲ့အခါလေးတော်တော်လေး smooth ဖြစ်တယ်ဆိုတော့ကျွန်တော်သူ့တုံးပြတယ်နောက်တစ်ခုက KyarPauk ကထုတ်တဲ့ဒီ point တည်းလေးပေါ့ဒါဆို 0.3 ဒီကောင်ဆို line တည်းလေးပြီးစညတ်တော့လေးဆိုတဲ့အခါကျရင်ဒီကောင်တော်တော်အသုံးဝင်ပါတယ်အဲ KyarPauk ကထုတ်တဲ့ colors တွေနောက်ဒီ Sharpies ပေါ့နော် Sharpies ဒီ point အသေးနောက်ဒီ touch and mark ဒီရောင်စုံပေါ့ဒါလေးဟုတ်ကျွန်တော်သုံးတဲ့ရောင်စုံချဲတဲ့အားလေးအဲ့တော့ခုနဒီ point 3 လေးကဘယ်မှာသုံးလဲဆိုရင်ဒီလိုအသေးသေးလေး micron လေးကျွန်တော်ဆွဲတဲ့အခါဒီ small scale ပေါ့နော်အဲ့ဒါဆွဲတဲ့အခါကျရင်သူကတော်တော်လေး detail ရတယ်တော်တော်လေး detail ကိုဆွဲလို့ရတယ်ကဲဆိုတော့ဒါကျွန်တော်သုံးတဲ့ ball pen မှာတော့တခြားကျွန်တော်သုံးတဲ့ pen မျိုးစားတွေလည်းအများကြီးရှိပါကျွန်တော်အမှန်တမ်းပြောရင်တော့လက်လန်းမီတမျှသုံးတာပါပဲဒါပေမဲ့ဟိုဒီအကြီးအသေးတော့ခွဲထားတယ်ဒီ point အကြီးနဲ့ကျွန်တော်တစ် line ဆွဲရင်ဒီအထက်ပိုသေးချင်တဲ့ဟာဆိုရင်ဒီ point အသေးနဲ့ပေါ့နော်အဲ့ဒါနဲ့ကျွန်တော်အထက်ကနေတစ်ခါပြန်လိုက်တယ်ဆိုတော့အဲ့ဒါကျွန်တော်ဆွဲရနေပေါ့အဲ့ဒါကိုခဏနေရင်ကျွန်တော်ဆွဲပြတဲ့အခါမှာလည်းကျွန်တော်ဒီသုံးလဲသုံးပြောလဲပြောပေါ့နော်ကျွန်တော်ရှင်းပြတော့ပါမယ်ကျွန်တော် DOODLE ဆွဲချင်တဲ့လူတွေကိုပထမဆုံးအကြံပေးချင်တာကတော့ be inspired but be original at the same time သူများစီကလေ့လာပါသင်ယူပါကူးချပါဒါပေမဲ့ထွက်လာတဲ့ result ကတော့ကိုယ့်ပုံစံနဲ့ကိုယ်ဖြစ်ပါစေပေါ့နော်နောက်တစ်ခုက start smallဒီ start small ပေါ့နော်ဒီတေးလေးနဲ့စတဲ့ကိစ္စတကယ်တမ်းပြောရင်တော့ဘာမှမဟုတ်ဘူးလို့ ਨੇ အရေးကြီးပါတယ်ဘာလို့လဲဆိုတော့ဒီလောက်လက်ဖွားတာရှိတဲ့ scale လေးတွေမှာကျွန်တော်မပင်မပန်းမဲ့ဒီ DOODLE ကိုပြည့်အောင်ဆွဲနိုင်တော့မှာ large scale ကြီးတွေဒါမျိုးကတ်တူပြားအကြီးကြီးတွေနောက် A4 size တွေနောက်40 လမ်းမှာကျွန်တော်တို့ဆွဲဒီနန်းရံမှာဆွဲဒီ size အကြီးတွေပေါ့နော်အဲ့အထီကိုကျွန်တော်တို့ကမပင်မပန်းမဲ့သွားနေမှာရမယ် DOODLE ဆွဲတဲ့လူတွေတော်တော်များများတွေ့တဲ့ပြဿနာအဲ့ဒါပဲ size အကြီးမှာစဆွဲမိတယ်တဝက်လောက်မှာပင်ပန်းလာတယ် fatigue ရလာတယ်ဘာဆက်ဆွဲရမှမသိတော့ဘူးပေါ့နော်ဆိုတော့ကျွန်တော်ကဒီတေးလေးတွေမှာဒီအပူပင်မရှိဘဲနဲ့တောက်လျှောက်လို့ဖြည့်နိုင်တော့မှကျွန်တော်ကဒီအကြီးတွေဆွဲတဲ့အခါမှာတကယ် DOODLE ဆွဲတဲ့အရာတာပေါ့နော်ပင်လမ်းမပင်ပန်းကိုလက်ကနေတစ်ချိန်လုံးအများကြီးထွက်နေပေါ့ဟိုရှောက်ဆွဲနေနိုင်တယ်ပေါ့စတိုက်ကြီးဆိုတော့အဲ့လိုမျိုးတစ်ချိန်ချိန်မှာရောက်လာမယ်ပေါ့နော်ဆိုတော့ကျွန်တော်ကဒီတေးလေးနဲ့စတဲ့ကိစ္စကိုဒီနေ့ emphasize လုပ်မှာဖြစ်ပါတယ်ဒီကတော့ခုနကကျွန်တော်ပြောတဲ့ KyarPauk 0.3 ပေါ့နော်အဲ့ဒါနဲ့ဆွဲရတာဒါလေးကကျွန်တော်ဟို series လိုက်တဲ့စာအုပ်ထုတ်ကိုစီစဉ်နေတာပေါ့နော်ဆိုတော့အခုကျွန်တော်ပြောချင်တာကဒါကတော့အရင် detail ကြကောင်းလဲကြလိမ့်မယ် color ခြေတာတွေရောဒီ line တွေရောပေါ့နော်ကျွန်တော်ကအဲ့လိုလောလောဆယ်တော့အဲ့လိုစဆွဲအောင်မဟုတ်ဘူး
ဒီ point အကြီးလဲ point အသေးလဲမဟုတ်ဘူးဒီ point အကြီးပေါ့နော်ဒီ marker ကျွန်တော် horse band ဒါပမာမဆိုဝယ်လေးရတယ်အဲ့ဒါနဲ့ဒီ၄ပေခွဲလောက်ဒီ၄လက်မခွဲလောက်ရှိတဲ့ size ကိုကျွန်တော်တို့ကဖြည့်ကြမယ်ပေါ့နော်ဆိုတော့အားလုံးသိတဲ့ line အနေနဲ့ပဲကျွန်တော်တို့သွားကြမယ်ခုနပြောဒီလို line မြင်းဖြောင်းရှိမယ်ဒါတွေကတော့ basic တွေဆိုတော့ဒါကိုကျွန်တော်တို့ကတီးထားရမယ်နော်မြင်းကွေးရှိတယ်နော် line တွန်းလေးရှိမယ်ဆိုတော့အကုန်လုံးသိတဲ့ဒီဒါ basic ပေါ့နော်ပုံဆွဲခြင်းနဲ့လူတိုင်းဆွဲနိုင်လောက်တဲ့ဒီလိုကျွန်တော်လောလောဆယ်ဆွဲနေတာဒါမျိုးလေးရောဆိုတော့ very random စိတ်ကဘာလို့မှကိုကဘယ်အောင် next step ကဘာလို့ဆွဲမယ်ဆိုတော့ကိုလက်ကိုယ်တိုင်ကမသိကို brain ကမသိတဲ့ခါမျိုးပေါ့နော်အဲ့လိုမျိုး mood နဲ့အဲ့လိုမျိုး momentum နဲ့ပဲကျွန်တော်တို့ကသွားခြင်းနဲ့ဆိုတော့ okay this is the given space so this is the given pen so ဒါနဲ့ကျွန်တော်တို့က very basic doodle တခုကိုကျွန်တော်တို့ဘယ်လိုစဆွဲကြမလဲပေါ့နော်ဆိုတော့ကျွန်တော်က 2D ရှိတယ် 2D plane ရှိတယ် 3D plane ရှိတယ်ဆိုတော့ဒီဟိုအခုကတော့ကျွန်တော် line only ကိုပဲသုံးမှာဖြစ်တဲ့အတွက် 2D ပဲဖြစ်နေမယ်ပေါ့နော် 3D ကတော့နောက်ပိုင်းမှာဟိုကိုဆွဲတာကျွမ်းလာရင်ကျွမ်းလာတယ်လို့ကစားလာလိမ့်မယ်ကျွန်တော်တို့ဆိုဒီစက်ရုပ်လက်တံတွေကဟိုနောက်ကထွက်လာလိုက်ရှေ့ကထွက်လာလိုက်ပေါ့နော်အဲ့ဒါကျွန်တော်တို့ပုံဆွဲပြီး၄နှစ်လောက်ရ3နှစ်4နှစ်လောက်ပေါ့နော်ပုံစဆွဲပြီး3 4နှစ်လောက်မှာအဲ့လိုမျိုးအခြေအနေဖြစ်တယ်ပေါ့ဆိုတော့ပြောလို့မရဘူးအခုမှ talent ရှိသလောက်၄ 5ပတ်နဲ့လည်းဆရာကြီးဖြစ်သွားတဲ့လူတွေလည်းရှိတာပဲဆိုတော့ okay ကျွန်တော်စဆွဲကြည့်အောင်so very random ကျွန်တော်စကျင်တဲ့နေရာကနေပဲစနိုင်မယ်နော်ဆိုတော့ doodle ဆွဲခြင်းကဘာမှမဆွဲတတ်ဘူးဘာမှခက်တယ်လို့အဲ့လိုမျိုးပြောဖို့ excuse တော့တိတ်မရှိဘူးပေါ့လေဆိုတော့အကုန်လုံးဆွဲခြင်းနဲ့ပုံစံဆွဲချင်တဲ့ expression နဲ့ကျွန်တော်က doodle တစ်ခုကိုလုပ်လို့ရတယ်။စာမျက်နှာပြည့်သွားဖို့ဆိုတာလည်းအဓိကအချက်မဟုတ်ပြန်ဘူး။သူများတွေဟာစာမျက်နှာပြည့်သွားမှကျွန်တော်တို့ကဟိုဒီ doodle တစ်ခုအဖြစ်မြောက်မယ်လို့လည်းထင်တယ်။အဲ့လိုလည်းမဟုတ်ဘူးလေနော်။ doodle ဆိုတာအခုစိတ်ထဲမှာလွတ်လပ်လပ်လေးဖြစ်နေတက်တောင့်တက်တာလေးဖြစ်နေတဲ့အခါမျိုးကြရင်တော့ပို့ပြီးတော့တွတ်တာပါလေ doodle ကျွန်တော်ကြည့်တဲ့အခါကြရင်ဆိုတော့အခုထိကျွန်တော်ဆွဲရတဲ့မှာကျွန်တော်ဆို line အဖြောင်းနေဒီ line တွေပဲ line ကိုအမြင်ကွေးအောင်မပါသေးဘူးပေါ့နော်ဆိုတော့အကုန်လုံးဒီလောက်ဆိုဆွဲရမယ်နောက်ပြီး very random ကျွန်တော်စိတ်ထဲမှာဘာမှမစင်စားဘူးပြီးခုန original ဖြစ်ပါပေါ့နော်ကျွန်တော်အကြံပေးတဲ့ထဲမှာဘယ်လိုဖြစ်ကြလဲဆိုတော့ကျွန်တော်ဒူရဆွဲထားတယ်ဆိုပြီးတော့ပြကြတယ်ပေါ့နော်ဟို Facebook ကတငယ်ချင်းတွေကအဲ့မှာဘာဖြစ်လဲဆိုတော့သူတို့ကဟို Google search လုပ်ထားတယ်လေ Google မှာ doodle ဆွဲတဲ့ဟာကိုဟို search လုပ်လိုက်ရင်အဲ့မှာထွက်လာတာပေါ့နော်ဟိုသူများဆွဲတဲ့ဟာလေးအမ ice cream ပုံလေးတွေနော်အသေးပုံလေးတွေ monster လေးတွေပြီးတော့ so အဲ့ဒါမျိုးကိုပဲစပြီးတော့ inspire you လိုက်တာများနေတယ် so ကျွန်တော်အတွက်ကြတော့ရှင်းတယ် doodle မှာကျွန်တော်တို့ကဟိုမိုက်တာနဲ့မမိုက်တာနဲ့ဘာဟိုဘယ်လိုကျွန်တော်ကခွဲခြားလဲဆိုတော့လက်မှတ်ကိုကြည့်စရာမလိုဘူးအောက်ကဘသူဆွဲထားတယ်ဆိုတော့ဒါဘသူလဲဆိုတော့ကျွန်တော်ကတန်းသိရင်အဲ့ဒါအဲ့ကောင်ကော်တာပဲOkay ဒါဆိုအခုကျွန်တော်ထင်တယ်ဆွဲလိုက်တာကိုတွက်လိုက်ရင်9မိနစ်လောက်ပဲရှိမယ်9မိနစ်တောင်ရှိရလားမသိဘူးဆိုတော့ဒါဟို space သေးတာကြောင့်လည်းပါတာပေါ့လေဆိုတော့ဒီလောက်ရပြီဆိုရင်ကိုအဲ့ဒါတော်တော်လေးအဆင်ပြေဒီလောက်အချိန်လေးအတွင်းမှာဒီလောက်ဇက်တိုက်ဟိုလက်ကအဲ့လိုပြုတ်ကနေအဲ့လိုဆွဲနေပြီဆိုရင်အဲ့တော်တော်ကောင်းတဲ့အခြေအနေပေါ့နော်ဟိုစက်ပြီးတော့ဆွဲရင်မပင်ပန်းတော့ဘူးပေါ့ဆိုတော့အဲ့ဒါဥမာကျွန်တော်တို့ကအယောင်ဖြည့်မယ်ဆိုရင်လည်းကိုယ်စိတ်ကြိုက်ရှောက်ဖြည့်လို့ရတယ်ဒါ doodle ဖြစ်တယ်ဒါဟိုဘာအကောင်မှလည်းမဟုတ်ဘာတတော်မှလည်းမဟုတ်ဘာဟိုမှပြချင်တာလည်းမဟုတ်တဲ့အတွက်ဟိုကိုစိတ်ကြိုက်အယောင်ကိုအဆင်ပြေလို့ကိုလက်ထဲမှာရှိတဲ့ဟာနဲ့ကိုအဆင်ပြေလို့ချဲနေတယ်ဒါဆိုကျွန်တော်မိုနိုတုံးထားခြင်းနဲ့ဆိုရင်အနီတွေကြီးပဲအနီနဲ့အမဲနဲ့ဆိုကျွန်တော်အနီတွေကြီးပဲလိုက်ချဲနေလို့ရတယ်ဒါမှမဟုတ်တခြားအယောင်တွေ
ထဲအောင်မယ်ဆိုလဲကိုစိတ်ချမ်းသာတယ်ဆိုရင်ထည့်လို့ရတယ်နောက်ပြီးတော့ဒါကကျွန်တော်မြင်းဖြောင်းနေနေကြီးပဲသုံးတော့ဒီထဲမှာကျွန်တော်မြင်းကွေးတွေထည့်ချင်ရင်လည်းမထည့်ရဘူးဆိုတာမျိုးမရှိဘူးလေနော်ဟိုလိုက်ရင်လိုက်တဲ့နေရာမှာထည့်ပေါ့လွတ်တဲ့နေရာလေးလိုက်ထည့်ပေါ့ကဲအခုတရားဆိုရင်တော့ okay တယ်လို့ပြောလို့ရတဲ့ doodle တစ်ခုကိုကျွန်တော်တို့ဒီ given space မှာဆွဲပြီးပြီအဲ့ဒါကိုမှကျွန်တော်ကထပ်ကဲပြီးတော့အမှအရောင်တွေအများကြီးထပ်ဖြည့်လို့ရတယ်ဒါမှမဟုတ်ဒီပိုသေးတဲ့ point နဲ့ဝင်ပြီးတော့ detail တွေကျွန်တော်တို့ချစ်ချင်လဲချစ်လို့ရတယ်ဆိုတော့ဒီလိုတုံးအနှိမ့်အမြင့်အဲ့လိုခွဲလိုက်တာကလည်းတကယ်နောက်ထပ်အကြတာတစ်ခုပေါ့နော်ကျွန်တော်တော့ဖြည့်နေပြီးမှမဟုတ်တော့ကဲထားပါတော့ဆိုတော့ဒီလောက်နဲ့ပဲကျွန်တော်တို့ကတသေးလေးနဲ့ very simple เนาะဘာ trick မှမပါဘူးဆိုတော့ဟိုကျွန်တော်တို့မှလက်ချလိုက်နေတဲ့အချိန်တို့ဒါမှမဟုတ်အစည်းအဝေးမှာအထက်လူကြီးကတိတ်ကိုစိတ်မပါတဲ့အကြောင်းအရာတွေပြောနေမယ်အဲ့ဒါမျိုးဆိုရင်ကိုထိုင်ပြီးတော့တခုခုလေးကိုလိုလေးထိုင်ဆွဲနေလိုက်ခြင်းအပြင်ခဏနေဒါလေးကိုကျွန်တော်ကထုတ်ပြီးတော့ကျွန်တော်တို့ပေါင်လေးခွေပြီးဖြစ်ဖြစ်အဲ့လိုလက်ဆောင်ပေးတာတော့တခုခု art ပစ္စည်းလေးတခုခုရလာတော့ art ပစ္စည်းတွေအကုန်လုံးကလှတာပဲကျွန်တော်တို့ကအားတိုင်းတရားကိုထိုင်ပြီးတော့လုပ်နေလို့ရတယ်ဘာလို့မလုပ်ရမှာလဲပေါ့နော်ခုကျွန်တော်ဒီဗီဒီယိုမှာပြောပြသွားတဲ့အကြောင်းအရာတွေက doodle ဆွဲချင်တဲ့တငယ်ချင်းတွေအတွက်အထောက်အကူတစ်ခုတော့ဖြစ်မယ်လို့ထင်ပါတယ်။နောက်လည်းကျွန်တော် channel မှာကျွန်တော် share ချင်တာလေးရှိပါသေးတယ်။ instrument တွေနဲ့ပတ်သက်ပြီးပဲဖြစ်ဖြစ်ဒီသချင်းရေးတဲ့ကိစ္စနဲ့ပဲဖြစ်ဖြစ်ဒီပုံဆွဲတဲ့ကိစ္စနဲ့ပဲဖြစ်ပေါ့နော်ကျွန်တော်တို့သိချင်တာတွေရှိရင်လည်း comment section မှာမေးထားလို့ရပါတယ်။ကျွန်တော်ပြောဖို့မေးသွားတာခုနကဒီ1 2 3အချက်3ချက်မှာနောက်ဆုံးတစ်ချက်က draw a lot ဖြစ်ပါတယ်။ဆိုတော့ဒီလို doodle တွေအများကြီး professional level ရောက်တဲ့အထိဆွဲမယ်ဆိုရင်သိအောင်သာဆွဲမသိမချင်းဆွဲမရမနာဆွဲကျေးဇူးတင်ပါတယ်